ါပါရှင်2024ခုနှစ်ဇူလိုင်လ9ရက်နေ့တနင်္ဂနွေနေ့ညနေပိုင်းလေးများကိုတင်ဆက်ပေးပါမယ်ရှင် MUTCRPH နဲ့ PDF တို့ကိုအကြမ်းဖက်အဖွဲ့တွေအဖြစ်တရုတ်အပါအဝင်စစ်ကောင်စီရဲ့မိတ်ဆွေနိုင်ငံတွေကတပ်မတ်ကြီးညာရေးစစ်ကောင်ဆောင်တွေကကြိုးပမ်းနေတဲ့ဆိုတဲ့တဲ့င်မတရားမျိုးနယ်စစ်စေးရေးမှာစစ်ကောင်စီတပ်စခန်း25ခုအထိမန္တလေး PDF ပူပေါင်းတပ်တွေကတိမ့်ပိုက်ထားပြီးလက်နက်ခဲယမ်းအများပြားတိမ့်စီရရှိထားကပြူစောတိအဖွဲ့ဝင်တွေလက်နက်ချအလင်းဝင်မှုများရှိခဲ့တယ်ဆိုတဲ့တဲ့င်နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသည်များကိုတင်ဆက်ပေးသွားပါမယ်ရှင်အမျိုးသားညီညွတ်ရေးအစိုးရ NUG CRPH နဲ့ PDF တို့ကိုတရုတ်နိုင်ငံအပါအဝင်စစ်ကောင်စီရဲ့မိတ်ဆွေနိုင်ငံတွေကအကြမ်းဖက်အဖွဲ့တွေအဖြစ်တပ်မတ်ကြီးညာရေးအတွက်အကြမ်းဖက်စစ်ကောင်စီနဲ့စစ်ကောင်ဆောင်တွေကကြိုးပမ်းနေကြောင်းနေပြည်တော်စစ်ဘက်တွေရဲ့မြစ်ထံကတတင်းရရှိပါတယ်ရှင်2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှာနိုင်ငံတော်အာဏာကိုမတရားရယူပြီးနောက်အကြမ်းဖက်စစ်ကောင်စီက NUG CRPH နဲ့ PDF တို့ကိုနိုင်ငံတကာကအကြမ်းဖက်အဖွဲ့တွေအဖြစ်တပ်မတ်ကြီးညာနိုင်ရေးနိုင်ငံတကာရဲတပ်ဖွဲ့ Interpol ကသစင်ဆက်တွေ့ဆောင်ရွက်ခဲ့ကြောင်းဒါပေမဲ့နိုင်ငံတကာရဲတပ်ဖွဲ့ Interpol ကစစ်ကောင်စီရဲ့ကြိုးပမ်းမှုကိုအတိအမှန်မပြုခဲ့တာကြောင့် NUG CRPH နဲ့ PDF တို့ကိုအကြမ်းဖက်အဖွဲ့တွေအဖြစ်တပ်မတ်ကြီးညာနိုင်ရေးမှာအထားမြောက်ခြင်းမရှိဘဲပယ်ပြတ်သွားခဲ့ကြောင်းလက်ရှိစစ်ကောင်စီနဲ့ချိတ်ဆက်ဆောင်ရွက်လျက်ရှိတဲ့တရုတ်နိုင်ငံအပါအဝင်မိတ်ဆွေနိုင်ငံတွေက NUG CRPH နဲ့ PDF တို့ကိုအကြမ်းဖက်အဖွဲ့တွေအဖြစ်ကြေညာတပ်မတ်ရေးအတွက်စစ်ကောင်စီကကြိုးပမ်းနေကြောင်းသိရှိရပါတယ်နိုင်ငံတကာရဲတပ်ဖွဲ့ Interpol ကသစင်ဆောင်ရွက်ခဲ့တာကမအောင်မြင်ခဲ့ဘူးဒါကြောင့်အခုကနောက်တဆင့်လျှော့ပြီးမိတ်ဆွေနဲ့မိတ်ဖက်နိုင်ငံတွေကနေ NUG CRPH နဲ့ PDF တို့ကိုအကြမ်းဖက်အဖွဲ့တွေအဖြစ်တပ်မတ်ကြေညာတာမျိုးလုပ်ပေးဖို့ဒီဘက်ကကြိုးပမ်းနေတာရှိပါတယ်မိတ်ဖက်ဆိုတာတရုတ်နိုင်ငံရုရှားအပါအဝင်အခုဆက်ဆံရေးအဆင်ပြေနေတဲ့မိတ်ဖက်နိုင်ငံတွေအားလုံးပါဝင်ပါတယ်လို့နေပြည်တော်စစ်ဘက်တဲ့ရင်မြစ်ကပြောဆိုပါတယ်ဒါအပြင်အကြမ်းဖက်စစ်ကောင်ဆောင်တွေရဲ့ညွှန်ကြားချက်နဲ့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနက NUG နဲ့ PDF တို့ရဲ့တပ်ဖြတ်မှုကြောင့်တေဆုံးရတဲ့ပြည်သူတွေစရင်နဲ့အကြမ်းဖက်ဖောက်ခွဲတိုက်ခိုက်မှုတွေလို့ဆိုပြီးတဖက်တက်ဆွဆွဲထားတဲ့လားစင်အစီရင်ခံစာတွေကိုလည်းကုလသမဂ္ဂနိုင်ငံတကာတန်ရုံးနေဥရောပတမကအာဆီယံအဖွဲ့မိတ်ဖက်နိုင်ငံတွေကိုပေးပို့လျက်ရှိကြောင်းတင်ပြရှိပါတယ်ရှင်နောက်ထပ်တင်ဒီပုံအနေနဲ့မန္တလေးတိုင်းမတရားမြို့နယ်အတွင်းရှိစစ်ကောင်စီတပ်တွေကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာစစ်ကောင်စီတပ်စခန်းတွေနဲ့လက်နက်ခဲယမ်းတွေတိမ့်ပတ်ရရှိထားကြောင်းမြန်မာနေ့ဇူလိုင်လ6ရက်နေ့ကထုတ်ပြန်ထားတယ်လို့တင်ပြရှိပါတယ်ရှင်မတရားမြို့နယ်အတွင်းရှိစခန်းတာတပ်စခန်းကြောက်မန္တတပ်စခန်းဇပကြီးတောင်တပ်စခန်းကြောက်ကျန်းတောင်တပ်စခန်းငွေပထိုးတပ်စခန်းရှင်မတောင်တပ်စခန်းငကဘတ်တပ်စခန်းနွားချံကုန်းတပ်စခန်းဝင်းတင်ကုန်းတပ်စခန်းလက်တန်းတောင်တပ်စခန်းခြေတော်ရာတပ်စခန်းကိုရင်လေးတောင်တပ်စခန်းကင်းရွာတပ်စခန်းစေတော်လမ်းခွဲရှိတပ်စခန်းနန့်တာရွာတိုးဂိမ်းရေနန့်တာရဲစခန်းနဲ့ပက်လေအင်တပ်စခန်းတို့အပါအဝင်ရန်သူတပ်စခန်း25ခုတိအပိတ်သက်တိမ့်ပိုင်နိုင်ခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်စင်ရေးတွေအတွင်ရန်သူထံက120မမစိန်ပြောင်းတလက်အပါအဝင်လက်နက်ခဲယမ်းအများပြားကိုလည်းထပ်မံတင်စီရမိခဲ့တယ်လို့အတိပေးထားပြီးဓာတ်ပုံမှတ်တမ်းများနဲ့ပါထုတ်ပေါ်ပြသခဲ့ပါတယ်ဒါအပြင်မတရားမြို့နယ်အတွင်းရှိစစ်ကောင်စီလက်အောက်ခံပြူစောတိအဖွဲ့ဝင်တွေလက်နက်ချအလင်းဝင်မှုတွေရှိခဲ့တယ်လို့လည်းထုတ်ပြန်ထားတယ်လို့သိရှိရပါတယ်စစ်ကောင်စီလက်အောက်ခံပြူစောတိတွေလက်နက်ချပြည်သူ့ရင်ခွင်ခိုးလုံဖို့နန္ဒလေး PDF ကဇူလိုင်လ9ရက်နေ့မှာထုတ်ပြန်ခဲ့ပြီးနောက်အလင်းဝင်မှုတွေရှိလာခဲ့တယ်လို့သိရှိရပါတယ်မန္တလေး PDF ဟာစင်ကူးမြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းတွေကိုလည်းထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီးစစ်ကောင်စီတပ်စခန်းတွေနဲ့လက်နက်ခဲယမ်းတွေတိမ့်ပိုက်ရရှိပြီးမတရားမြို့နယ်အတွင်းရှိအမှတ်1014လေကြောင်းရံကာကွယ်ရေးတပ်ကိုလည်းတိမ့်ပိုက်ထားပါတယ်မတရားမြို့နယ်အတွင်းရှိစစ်စင်ရေးတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့အတူမတရားမျိုးမှန်တပ်ဖွဲ့နဲ့ SSDF တပ်ဖွဲ့တို့ကလည်းပူးပေါင်းတိုက်ပွဲဝင်လျက်ရှိတယ်လို့တင်ပြရရှိပါတယ်ရှင်နောက်ထပ်တဲ့အပုံအနေနဲ့ပြည်ပကိုထွက်ခွာအလုပ်လုပ်ကင်သူတွေများပြားနေတဲ့အတွက်ပြည်ပအလုပ်ကင်အကျိုးဆောင်အေဂျင်စီတွေတိုးလာချိန်မှာစစ်ကောင်စီကအကြောင်းမျိုးမျိုးနဲ့အရေးယူထားကရာသက်ပံပိတ်သိမ်းခဲ့တဲ့ပြည်ပအလုပ်သမားအေဂျင်စီတွေရဲ့အာမခံကြီးချက်သိန်း1000ကိုတင်းယူလိုက်ကြောင်းအလုပ်ကင်အေဂျင်စီများထံမှတင်ပြရရှိပါတယ်ရှင်။ပိတ်သိမ်းခံရတဲ့ပြည်ပအလုပ်ကင်အကျိုးဆောင်လိုင်စင်ရအေဂျင်စီတွေရဲ့အာမခံကြီးချက်သိန်း1000ကိုပြန်လည်ထုတ်ယူခွင့်မရှိဘဲယခုဘဏ္ဍာနဲ့2024-2025ခုနှစ်အတွင်းနိုင်ငံတော်ဘဏ္ဍာအတွက်ပေးတွင်းရမှာဖြစ်ကြောင်းစစ်ကောင်စီရဲ့အလုပ်သမားညွှန်ကြားရေးဦးစီးဌာနကယမန်နေ့ဇူလိုင်လ6ရက်နေ့မှာထုတ်ပြန်ခဲ့တယ်လို့သိရှိရပါတယ်။ပြည်ပအလုပ်ကင်ဆိုင်ရာဥပဒေမှာအကျိုးဆောင်တွေစည်းကမ်းဖောက်ဖျက်ခြင်းအလုပ်ကင်ရှာဖွေသူအတွက်ဖြစ်စေအလုပ်သမားအတွက်ဖြစ်စေစောင်ရွက်ပေးဖို့တာဝန်ယူထားတဲ့အတိုင်းမစောင်ရွက်ခြင်းတတ်မှတ်ထားတဲ့ဝန်ဆောင်ခထက်ပုံမတောင်းခံခြင်းစတဲ့ပြစ်မှုထင်ရှားစီရင်ခြင်းခံရရင်ထောင်နဲ့3နှစ်အထိချမှတ်ရမယ့်အပြင်ငွေဒဏ်လည်းချမှတ်နိုင်တယ်လို့ပြတင်းထားတယ်လို့သိရှိရပါတယ်။အခုကာလမှာလိန်တဲ့ကုမ္ပဏီတွေလည်းရှိပေမဲ့တရားဝင်တွေကမလိန်ရဲ
ဘူးအဲ့ဒီလိုရင်းထားရလို့အခုဘဲကုမ္ပဏီတွေပါလဲမသိသေးဘူးကျွန်တော်မတွေ့မိဘူးမနေ့ကလည်း agency 20ကျော်ပိတ်သိမ်းခံရတယ်တချို့ကုမ္ပဏီတွေက license ရှာဖို့ပဲဘဏ်မှာငွေကြေးရှိတယ်လို့အပြလောက်တာမျိုးရှိတယ်ငွေတကယ်ထည့်ထားရတာလည်းရှိတယ်လို့ပြပအကျိုးဆောင် agency လောက်သူတဦးကပြောပါတယ်ဒါအပြင် license ရုပ်သိမ်းခံရပါကရပ်ပေါင်း60အတွင်းအလုပ်သမားဝင်ကြီးဌာနဝင်ကြီးထံအယူခံဝင်နိုင်ပြီးအလုပ်သမားဝင်ကြီးဆုံးဖြတ်ချက်ဟာအတည်ဖြစ်ကြောင်း1999ခုနှစ်ပြပအလုပ်အကိုင်ဆိုင်ရာဥပဒေမှာပြဋ္ဌာန်းထားပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းပြည်တွင်းရှိလူငယ်လူရွယ်တွေပြပထွက်ခွာအလုပ်လုပ်ကိုင်မှုများပြလာပြီးတဲ့နောက်ပြပအလုပ်အကိုင်အကျိုးဆောင် agency လုပ်ကိုင်မှုများလာကအလုပ်သမားဝင်ကြီးဌာနရဲ့2024ခုနှစ်ဇွန်လအထိစည်းရုံးများအရပြပအလုပ်အကိုင်အကျိုးဆောင် agency ကုမ္ပဏီ965ခုထိရှိလာတယ်လို့တင်ပြရရှိပါတယ်ရှင်နောက်ထပ်တင်တဲ့ပုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မုံမဲမြို့နယ်နဲ့နောင်ချုံမြို့နယ်တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကတပ်စခန်းတွေမကြာဆုံးစေရတဲ့အတွက်လေကြောင်းနဲ့အပြင်းထန်ခုခံနေရကြောင်း TLN လေထံကတင်ပြရရှိပါတယ်ရှင်ယမန်နေ့ဇူလိုင်လ6ရက်နေ့မနက်9နာရီခန့်ကကြောင်မဲမြို့နယ်မှာတောင်းတက်မတော် TLN လေနဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စာကခတဲ့ခမရ900တဲ့ခမရ900နဲ့စခန်းကုန်းများမှာတိုက်ပွဲတွေဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်မုံမဲမြို့နယ်လေကြီးရွာနတ်စင်အနီးတဝိုင်းမှာလေတောင်းတက်မတော်တီယန်လန်လေးနဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စာကခ21ခလာရ348တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်။အလားတူနောင်ချုံမြို့နယ်ရှိအကြမ်းဖက်စစ်ကောင်စီတပ်ရဲ့66ထုံးတက်စခန်းမှာတောင်းတက်မတော်တီယန်လန်လေးနဲ့အကြမ်းဖက်စစ်ကောင်စီတပ်တို့တိုက်ပွဲတွေဆက်လက်ဖြစ်ပွားလျက်ရှိကြောင်းသိရှိရပါတယ်။နောင်ချုံမြို့နယ်မှာတိုက်ပွဲဖြစ်ပွားလျက်ရှိတဲ့ထုံးတက်66စခန်းအနီးတစ်ဝိုက်ကိုအကြမ်းဖက်စစ်ကောင်စီတပ်က Jet Fighter နဲ့စေကြိမ် Y-12 နဲ့ဘုံ50လုံးလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းဒါအပြင်လာရှုံမြို့နယ်တီနိုင်းရွာနဲ့ဆယ်မိုင်ကုန်းကြားမှာအကြမ်းဖက်စစ်ကောင်စီတပ်က Jet Fighter နဲ့နှစ်ကြိမ်ဘုံကျဲခဲ့ကြောင်းမုံမိတ်မြို့ရွှေစားလီစာတင်ကျောင်းကိုလည်းအကြမ်းဖက်စစ်တပ်က Jet Fighter နဲ့လေကြောင်းတိုက်ခိုက်မှု၄ကြိမ်ပြုလုပ်ခဲ့ကြောင်းတင်ပြရှိပါတယ်ရှင်နောက်ထပ်တဲ့တဲ့ပုံအနေနဲ့ပြီးခဲ့တဲ့ NLD အစိုးရလက်ထက်2020ခုနှစ်ကအမျိုးသားပြန်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဌာန NRPC ကိုဌာနရွှေ့ပြောင်းခံရမှုတွေပြည်တွင်းအခွန်များဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမင်းထွတ်ကစစ်ကောင်စီကစီမံကိန်းနဲ့ဗန္ဒာရေးဝင်ကြီးဌာနဒုဝင်ကြီးအဖြစ်ခန့်အပ်လိုက်တယ်လို့ဝင်ကြီးဌာနတတင်းရမျက်ထံကတတင်းရရှိပါတယ်ရှင်ပြည်ထောင်စုဝင်ကြီးအဖြစ်ဦးဝင်းရှိန်ဒုတိယဝင်ကြီးအဖြစ်ဒေါ်တန်းတန်းလင်းတို့ကိုအာဏာသိမ်းပြီး2021ခုနှစ်ကတည်းကမပြောင်းမလဲခန့်အပ်ထားတဲ့စစ်ကောင်စီဟာအခွန်အကောက်ဆိုင်ရာကိစ္စတွေကျွမ်းကျင်တဲ့ဦးမင်းထွတ်ကိုဇူလိုင်လ4ရက်နေ့မှာဒုဝင်ကြီးအဖြစ်ခန့်အပ်လိုက်တာဖြစ်ပါတယ်စစ်ကောင်စီဒုဝင်ကြီးဖြစ်လာတဲ့ဦးမင်းထွတ်ဟာအခွန်အကောက်ကိစ္စတွေအပြင်အောင်ပါလီတီလဲပတ်မှုကိုပါကင်တွယ်ရတဲ့ပြည်တွင်းအခွန်အများဦးစီးဌာနညွှန်ချုပ်အဖြစ်ဆယ်စုနှစ်တစ်ခုကျော်ကြာတာဝန်ယူခဲ့သူဖြစ်ပါတယ် NLD အစိုးရလက်ထက်2020ခုနှစ်နိုဝင်ဘာလအတွင်းဦးမင်းထွတ်ကိုအမျိုးသားပြန်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဌာန NRPC ညွှန်ကြားရေးမှုအဖြစ်ဌာနပြောင်းရွှေ့တာဝန်ထမ်းဆောင်စေခဲ့ပြီးသူ့နေရာကိုတော့မရယုံညွှန်ကြားရေးမှူးချုပ်ဦးနိုင်စွေဦးကပူးတွဲတာဝန်ယူခဲ့ပါတယ်။အဲဒီလိုဌာနပြောင်းရွှေ့စေတာဟာလုပ်ငန်းဆောင်ရွက်ချက်ဆိုင်ရာကိစ္စတွေနဲ့သက်ဆိုင်ပါတယ်လို့အဲဒီအချိန်ကတမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေးကတရင်ထောက်တွေကိုပြောခဲ့ပေမယ့်အကြောင်းရင်းကိုတော့ရှင်းရှင်းလင်းလင်းမသိရပါဘူး။ NLD အစိုးရကဌာနပြောင်းခဲ့ပေမယ့်အာဏာသိမ်းစစ်ကောင်စီလက်ထက်မှာတော့ဦးမင်းထွတ်ဟာပြည်တွင်းအခွန်များဦးစီးဌာနညွှန်ကြားရေးမှူးချုပ်အဖြစ်တာဝန်ပြန်ယူခဲ့တာတွေ့ရပါတယ်။ဒါအပြင်ဦးမင်းထွတ်ဟာအမျိုးသားညီညွတ်ရေးအစိုးရ NUG ကအမည်ပြည့်စင်ရင်တွင်ထုတ်ပယ်ကြောင်းကြေညာခံရထားသူတဦးလည်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စီမံကိန်းဗန္ဒာရေးနဲ့ရင်းနှီးမြှုပ်နှံမှုဝင်ကြီးဌာနက2021ခုနှစ်ဩဂတ်လအတွင်းထုတ်ပြန်တဲ့အမည်ပြည့်စင်ရင်တွင်ကဝန်ထမ်းအဖြစ်ကထုတ်ပယ်လိုက်သူတွေစီးရင်မှာဦးမင်းထွတ်ကိုလည်းအခွန်ဦးစီးဌာနညွှန်ချုပ်အဖြစ်ဖော်ပြထားတာတွေ့ရှိရပါတယ်။အဲ့ဒီကြေညာချက်အရအမည်ပြည့်စင်ရင်တွင်မှဝန်ထမ်းအဖြစ်ထုတ်ပယ်ခံရသူတွေဟာစစ်ကောင်စီလက်အောက်မှာဆက်လက်တာဝန်ထမ်းဆောင်တဲ့အပြင် CDN ဝန်ထမ်းတွေကိုချိန်ချောက်တာ၊ယာတုကထုတ်ပယ်တာ၊ဝန်ထမ်းအဖြစ်ကထုတ်ပယ်တာတရားစွဲဆိုတာစတဲ့နည်းလမ်းတွေနဲ့ဖိနှိပ်နေသူတွေဖြစ်တယ်လို့လည်း NUG စီမံကိန်းဗန္ဒာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကဖော်ပြခဲ့တယ်လို့သိရှိရပါတယ်။ဗိုလ်မှူးအဆင့်စစ်တပ်အရာရှိဟောင်းတဦးဖြစ်တဲ့ဦးမင်းထွတ်ဟာနာအဖစစ်အစိုးရလက်ထက်ဗန္ဒာရေးဝန်ကြီးဗိုလ်ချုပ်လှထွန်းရဲ့ကိုယ်ရေးအရာရှိဖြစ်ခဲ့ပြီးတမရဦးသိန်းစိန်လက်ထက်2013ခုနှစ်မှာတော့ပြည်တွင်းအခွန်များဦးစီးဌာနညွှန်ကြားရေးမှူးချုပ်အဖြစ်စတင်တာဝန်ယူခဲ့တာလို့သိရှိရပါတယ်။အာဏာသိမ်းစစ်ကောင်စီကအခွန်ကောက်ခံမှုတွေကိုတုံ့ပြန်ကြက်မှတ်နိုင်ဖို့ပြင်ဆင်မှုတွေလုပ်လာချိန်အခွန်
အကောက်ဆိုင်ရာကိစ္စတွေကျွမ်းကျင်တဲ့ဦးမင်းထွတ်ကိုဒုဝန်ကြီးဖြစ်ခန့်ပြီးစီမံဘဏ္ဍာဝင်ကြီးဌာနခေါင်းဆောင်ပိုင်းကအင်အားတိုးချဲ့လာတာလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့စီမံကိန်းနဲ့ဘဏ္ဍာရေးဝင်ကြီးဌာနဟာအခွန်သိမ်းဆောင်သူတွေကိုရဲအရေးပိုင်မှုအပြည့်တတ်မှတ်ပြီးရဲစခန်းမှာဓာတ်ရိုက်အမှုဖွင့်အရေးယူဖို့ပြီးခဲ့တဲ့ဇွန်လအတွင်းကမှပြင်ညာချက်တရက်ထုတ်ပြန်ခဲ့တယ်လို့သိရှိရပါတယ်။အဲ့ဒီပြင်ညာချက်အရအခွန်ဆောင်ရမယ်ဆိုတာကိုသိလျက်နဲ့ရှောင်းသိမ်းတာရပိုင်ခွင့်မရှိတဲ့အခွန်ပြန့်အန်းငွေတွေတောင်းခံတာတွေကိုအခွန်သိမ်းဆောင်မှုအပြင်တတ်မှတ်ပြီးရဲအရေးပိုင်တဲ့အမှုအပြင်တတ်မှတ်မယ်လို့စစ်ကောင်စီရဲ့စီမံကိန်းနဲ့ဘဏ္ဍာရေးဝင်ကြီးဌာနကဇွန်လ13ရက်နေ့မှာထုတ်ပြန်ထားတယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ပြအနေနဲ့ပလောဝမြို့မှာတဆင့်ရခိုင်ပြည်ကိုတည်ယူလာတဲ့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ရှိရခိုင်ကုန်းတွယ်တွေရဲ့ပစ္စည်းတွေဟာဖျက်ဆီးခံနေရတဲ့အတွက်ကျဆီဆောင်ဆောင်နဲ့နာမှုတွေရှိနေကြောင်းကုန်တယ်ရီထံကတည်င်းရရှိပါရရှင်။ရခိုင်မြောက်ပိုင်းကိုအာရခတ်တော်အေကတိမ့်ပိုက်ပြီးနောက်ရခိုင်ပြည်အတွင်းကုန်စီရေမပြတ်လည်ရေးအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ကအထူးကတင်သွင်းကရခိုင်ကုန်တယ်ရီကကုန်စီရေတည်ယူတင်သွင်းနေကြခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းမီဇိုရမ်အခြေဆိုင်ဗဟိုလိုင်းလူငယ်အစည်းအရုံး CYLA ကဒေသခံအာဏာပိုင်တွေရဲ့အထောက်ပံ့ကိုရယူကချင်းပြည်ထဲကတိုက်ပွဲတွေကိုအကြောင်းပြပြီးပြီးခဲ့တဲ့နှစ်ပတ်ကျော်ကစကနေဆက်ကုံစီတည်ယူရေးလမ်းတွေအားလုံးကိုပိတ်လိုက်တယ်လို့သိရှိရပါတယ်။ရခိုင်နဲ့ချင်းပြည်တွေကကုံတွယ်ရေးလုပ်ငန်းရှင်တွေဟာပစ္စည်းတွေဝယ်ယူပြီးတည်ယူလာတဲ့အချိန်မှာမီဇိုရမ်လူငယ်များအဖွဲ့ကလမ်းမှာတားဆီးပိတ်ပင်လိုက်ခြင်းဖြစ်ပြီးပစ္စည်းကိုထားခဲ့ကိုင်းကလူကိုပဲပြန်လွတ်ပေးနေတယ်လို့သိရှိရပါတယ်။ပစ္စည်းတွေအားလုံးဝယ်ယူပြီးတည်ယူလာတဲ့အချိန်မှာမီဇိုရမ်လူငယ်တွေကပိတ်ပင်လိုက်တာနေဆက်ဖြတ်ခွင့်လုံးဝမပေးဘူး။ကုံတယ်တွေမှာကုံပစ္စည်းတွေကုံချောက်တွေလည်းပါတယ်လို့ကုံစိမ်းလည်းပါတယ်။ကုံချောက်တွေကရဲရှည်ခန့်နေဆိုပေမဲ့ကုံစိမ်းက3-4ရက်အတွင်းအားလုံးပြက်စီသွားရတယ်။စက်သုံးစီပုံးတွေဆို CYNA ကတင်းယူသွားတာရှိတယ်။ပြီးရင်မီးရှို့လိုက်တယ်။ကုံတယ်တွေကအရန်နှစ်နာရတာပေါ့လို့မီဆိုရန်ထဲကရခိုင်ကုံတယ်တွေနဲ့နီးစက်တူကြောက်တော်ဒေတာကန်ကုံတယ်တူကပြောပါတယ်။ကုံပစ္စည်းတွေအပြည့်နဲ့ကားတွေကို CYLA စစ်ဆေးရေးဂိတ်မှာထားထားရပြီးမိုးရသည့်ကာလဖြစ်တဲ့အတွက်ကုံချောက်တွေဟာလည်းမိုးရေထိပ်ပြီးပြက်စီဆုံးရှုံးမှုရှိလာနေပြီလို့ပြောဆိုပါတယ်။မီဆိုရန်လူငယ်အဖွဲ့ CYNA ဟာချင်းပြည်ထဲကတိုက်ပွဲတွေမှာအာရခတ်တတော် AA ပါဝင်ပတ်သက်နေခြင်းနဲ့ချင်းပြည်အတွင်းတိုက်ပွဲတွေပြင်းထန်နေခြင်းကိုအကြောင်းပြပြီးနေဆက်ကုံတွယ်ရေးလမ်းကြောင်းတွေကိုပိတ်ပင်ရတာလို့ထုတ်ပြန်ထားပါတယ်။ရှုပ်ထွေးနေတဲ့မြန်မာပြည်ထနာအရေးမှာနိုင်ငံတစ်ခုမှလူငယ်အဖွဲ့တစ်ခုကပါဝင်ဆွဲဖက်နေခြင်းကိုအာရခတ်တတော် AA ကလက်ခံနိုင်စရာမရှိဘူးလို့တုံ့ပြန်ထားတယ်လို့သိရှိရပါတယ်။မီဆိုရန်ပြည်နယ်အခြေဆိုင်ဗဟိုလိုင်းလူငယ်အစည်းအရုံး CYLA ရဲ့မြန်မာပြည်ထနာအရေးမှာပါဝင်ဆွဲဖက်လာခြင်းဟာမြန်မာပြည်ထနာကိုပုံမရှုပ်ထွေးစေရလို့ AA ပြောခွင့်ရဦးခိုင်တုခါကပြောဆိုထားပါတယ်။ဇူလိုင်လ9ရက်နေ့မှာမီဆိုရန်ပြည်နယ်လောင်တလိုင်းခရိုင်တပ်ပုချေကျေးရွာမှာရှိတဲ့ရခိုင်ကုန်းတယ်တွေရဲ့73စီပေပါပုံ60ခန်းကို CYNA အဖွဲ့ကတင်ယူသွားပြီး10လုံးကျော်ကိုမိရှုဖြက်စီခဲ့ကြအောင်စုံစမ်းသိရှိရပါတယ်။ CYNA ရဲ့အနိုင်ကျင့်ပြုမှုဆောင်ရွက်မှုတွေကြောင့်ချင်းပြည်နယ်ရခိုင်ပြည်ထဲကိုကုန်းစီတွေမဝင်ရောက်တော့ပဲအခြေခံစားတောက်ကုန်တွေပြက်လက်နေကကုန်းပစ္စည်းတွေဟာလည်းကုန်စည်းနှုန်းတွေဟာလည်းအဆမတန်ပြင်းထန်နေကြအောင်သိရှိရပါတယ်။မီဇိုရန်ပြည်နယ်နဲ့ထိစပ်နေတဲ့ချင်းပြည်ထဲကနေရာတွေမှာတိုက်ပွဲတွေပြင်းထန်နေခြင်းအပါအဝင်ချင်းညင်တော်အဖွဲ့တွေထဲအေးပါဝင်နေခြင်းနဲ့နေဆက်ကုံတွယ်ရေးကိစ္စစတာတွေဆွေးနွေးဖို့အာရခတ်တတော် AA ထံကို CYNA ကဆက်သွယ်တော့လဲ AA ကလက်ခံတွေးဆမှုမရှိကြောင်းလဲဒေတာတွဲမှာပြောဆိုနေကြပါတယ်။ဒါ့အပြင်မီဆိုရန်ပြည်နယ်ထဲကတည်ယူသွားတဲ့ကုန်ပစ္စည်းတွေကိုအာရခတ်တတော် AA အနေနဲ့စစ်ရေးမှာအသုံးပြုနေတယ်လို့ CYNA ကထုတ်ပြန်ဆွဆွဲထားတယ်လို့တင်ပြရှိပါတယ်ရှင်။နောက်ထပ်တဲ့ဒီပုံအနေနဲ့မန္တလေးတိုင်းစင်ကူးမြို့ပေါ်ကဌာနဆိုင်ရာဝန်ထမ်းတွေနဲ့စစ်တပ်အတိုင်းဝိုင်းမှမိသားစုဝင်တွေမြို့ကိုစွန့်ခွာထွက်ပြေးနေပြီးစက်သုံးစီတွေလည်းပြက်လက်နေကြောင်းစင်ကူးမြို့နယ်မြေပြင်တည်ထောင်ပြန်ကြားရေးဖွဲ့တာဝန်ရှိသူတို့ထံကတင်ပြရှိပါရရှင်။ဇူလိုင်လ3ရက်နေ့ကစပြီးစင်ကူးမြို့ပေါ်ရှိဌာနဆိုင်ရာဝန်ထမ်းတွေနဲ့စစ်တပ်အတိုင်းဝိုင်းကမိသားစုဝင်တွေမြို့ကိုစွန့်ခွာထွက်ပြေးနေကြပြီးအကြမ်းဖက်စစ်တပ်ရဲ့ရွှေဘိုစင်ကူးလမ်းမိုင်းကိုပိတ်ဆို့ထားကစီကားတွေကိုဖြတ်တန်းခွင့်မပေးတော့တာကြောင့်စင်ကူးမြို့ပေါ်မှာဓာတ်စီဝယ်ယူလို့မရတော့ကြောင်းသိရှိရပါတယ်။စင်ကူးမြို့ပေါ်မှာဘောမအုပ်စုတွေကတော့လစ်ကုန်ကြပြီးစင်ကူးမြို့ပေါ်ကစစ်ကောင်စီရန်နီယာအောက်မှာလဲပတ်နေတဲ့အောက်ဆွဲတွေလည်းလစ်ကုန်ကြတာ၃ရက်လောက်ရှိနေပါပြီ။စင်ကူးမြို့ပေါ်ကရဲစခန်းမိတက်နဲ့ဝန်ထမ်းအင်အားတွေမှလည်းလူမရှိတော့ဘူး။တရက်နေ့ကစပြီးလစ်ကုန်ကြတာလို့စင်ကူးမြို့နယ်မြေပြင်တည်ထောင်ပြန်ကြားရေးဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ဒါ့အပြင်စင်ကူးမြို့နယ်ကျေးရွာတချို့ကပြူစောထီးတွေရဲ့သူတို့နဲ့မိသားစုဝင်တွေလည်းထုံးကြီးရွာကိုထွက်ပြေးသိမ်းဆောင်နေကြပြီးအကြမ်းဖက်စစ်သားတွေနဲ့ပြူစောထီးတွေကထုံးကြီးရွာမှာခံစစ်ပြင်ဆင်နေကြတယ်
ောင်းသိရှိရပါတယ်။မြို့နယ်ထဲကကျေးရွာတချို့ကပျိုးစောတီအောက်ချုပ်ရေးမှုတွေနဲ့သူတို့ရဲ့မိသားစုဝင်နဲ့လက်ကုံပြီးထောင်ကျေးရွာမှာသွားစုနေတယ်။ထွက်ပြေးတဲ့ပျိုးစောတီတွေအားလုံးလို့စင်ကူးမြို့နယ်မြေပြင်တည်မှန်ပြန်ကြားရေးအဖွဲ့တာဝန်ရှိသူတို့ကပြောဆိုပါတယ်။ထောင်ကျေးရွာနဲ့တောင်အင်းရွာကအကြမ်းဖက်စစ်သားတွေနဲ့ပျိုးစောတီတွေက PDF တပ်ဖွဲ့တွေလာရောက်တိုက်ခိုက်မှာကိုကြောက်လန့်နေပြီးထောင်ကျေးတောင်အင်းအကြရှိနမင်းတရာတောင်အင်းရွှေပြည်ရွာအကြရှိကိုင်းချောင်းတရာနဲ့အသားတရာတို့ကိုအကြမ်းဖက်စစ်တပ်ကဖျက်ဆီးခဲ့တယ်လို့တင်ရရှိပါတယ်ရှင်။နောက်ဆုံးတင်တဲ့ပုံအနေနဲ့အကြမ်းဖက်စစ်တပ်ဒုကောင်ဆောင်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းဟာတရုတ်နိုင်ငံမှာရောက်ရှိနေကတရုတ်ဦးဆောင်ဖွဲ့စည်းထားတဲ့ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့အစိမ်းအရဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုတက်ဖို့သွားတာလို့စစ်ကောင်စီပြောခွင့်ရအတိပြုပြောဆိုခဲ့တယ်လို့တင်ရရှိပါတယ်ရှင်။ဒုတိယကာကွယ်ရေးဦးစီးချုပ်လည်းဖြစ်တဲ့ဒုဗိုလ်ချုပ်မူကြီးစိုးဝင်းနဲ့တရုတ်တန်အမတ်ကြီးရှန်ဟိုင်းတို့ကြာတာပြင်းနေ့ကပဲနေပြီးတော့မှတွေ့ဆုံဆွေးနွေးခဲ့ပြီးနောက်တရုတ်နိုင်ငံကိုသွားရောက်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဒုဗိုလ်ချုပ်မူကြီးစိုးဝင်းတရုတ်နိုင်ငံမှာသွားခင်တမရဟောင်းဦးသိန်းစိန်ကလည်းတရုတ်နိုင်ငံကိုပြီးခဲ့တဲ့တရင်ဘက်ကသွားရောက်ခဲ့ပါတယ်။တရုတ်နိုင်ငံရဲ့ငြိမ်းချမ်းစွာရှင်သွဲနေထိုင်ရေးမှုအနှစ်80ပြည့်အခမ်းအနားတက်ရင်တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့မြမအရေးဆွေးနွေးခဲ့ကြတယ်လို့သိရှိရပြီးအခုဒုဗိုလ်ချုပ်မူကြီးစိုးဝင်းအနေနဲ့တရုတ်ပြည်ကိုသွားတာဟာဘယ်သူနဲ့တွေ့ဖို့သွားတယ်ဆိုတာကိုတော့မသိရသေးပါဘူး။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကိုညီနောင်မဟာမိတ်အဖွဲ့ဝိုင်းတိုက်တာပြင်းထန်နေချိန်စစ်ကောင်စီအနေနဲ့တရုတ်ရဲ့စစ်ရေးအကူအညီရဖို့နဲ့တရုတ်ကြားဝင်ပေးခဲ့တဲ့ဟိုင်ကင်ဆွေးနွေးပွဲ6ကြိမ်မြောက်ဒီလာတဲ့ပြန်ဆနိုင်ဖို့ဒုဗိုလ်ချုပ်မူကြီးစိုးဝင်းအနေနဲ့လမ်းစရှာနိုင်တယ်လို့မြမအရေးစောင့်ကြည့်သူတွေကသုံးသပ်နေကြပါတယ်။ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ကိုအနောက်နိုင်ငံတွေအင်အားချိန်ခွင်ရှာထိန်ညှိဖို့တရုတ်နိုင်ငံကဦးဆောင်ပြီးရုရှား၊အိန္ဒိယပါဝင်အာရှ၊ဥရောပနိုင်ငံတချို့နဲ့ဖွဲ့စည်းထားပြီးမြန်မာကလည်းဆွေးနွေးဖက်နိုင်ငံတနိုင်ငံဖြစ်တယ်လို့တင်ရရှိပါရရှင်။